မင်္ဂလာပါရှင်။မြတ်စွာဘုရားဗီဒီယိုဆက်ဆိုင်ဦးစီးဌာနအနေနဲ့အသိပညာပေးလုပ်ငန်းတွေကိုအွန်လိုင်းကနေစစ်စစ်မပြတ်ရိုက်ကူးတင်ဆက်လျက်ရှိပါတယ်ရှင်။ဒီကနေ့မှာတော့လူမွေနာဦးစီးဌာနနဲ့ပူးပေါင်းပြီးကလေးတငယ်အခွင့်အရေးဆိုင်ရာအသိပညာပေးတော့ရှုစစ်စစ်လေးကိုရိုက်ကူးတင်ဆက်သွားမှာဖြစ်ပါတယ်ရှင်။ဒီစစ်စစ်မှာတော့လူမွေနာဦးစီးဌာနကတာဝန်ရှိသူဆရာမကိုလည်းယခုလိုဖိတ်ကြားထားပါတယ်ရှင်။ဆရာမမင်္ဂလာပါရှင်။ဆရာမရဲ့အမည်နာမည်လေးကိုလည်းမိတ်ဆက်ပေးပါဦးရှင်။ဟုတ်ကဲ့မင်္ဂလာပါရှင်ကျမကတော့ BKN လူမှုဝန်ထမ်းရုံးကဒေါ်ချင်းချင်းအေးဖြစ်ပါတယ်ရှင်ဟုတ်ကဲ့ဆရာမအခုကလေးတငယ်အခွင့်အရေးနဲ့ပတ်သက်ပြီးတော့အများပြည်သူသိရှိအောင်ပြောကြားပေးပါဦးရှင်ဟုတ်ကဲ့ကျွန်တော်တို့မြန်မာနိုင်ငံမှာကလေးတငယ်နဲ့ပတ်သက်ပြီးတော့ CRC ဆိုပြီးတော့အဖွဲ့ဝင်နိုင်ငံတနိုင်ငံဖြစ်လာခဲ့တယ်ပေါ့နော်ဒီလိုမျိုးအဖွဲ့ဝင် CRC ဆိုတာကတော့ Convention on the Right of the Child ပေါ့နော်ကမ္ဘာကူလသမဂ္ဂကလေးတငယ်အခွင့်အရေးဆိုင်ရာကော်မတီမှာမြန်မာနိုင်ငံအဖွဲ့ဝင်ဖြစ်ခဲ့တဲ့အတွက်ကြောင့်မလို့အဖွဲ့ဝင်ဖြစ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကဥပဒေတွေပြဋ္ဌာန်းပေးခဲ့ရတယ်အဲ့ဒီမှာဆိုရင်1993ခုနှစ်တုန်းကဆိုရင်ကလေးတငယ်ဥပဒေကိုပြဋ္ဌာန်းပေးခဲ့ပါတယ်အဲနောက်2000ခုနှစ်မှာတော့ new ဥပဒေကိုပြဋ္ဌာန်းပေးခဲ့တယ်ဒီဥပဒေတွေကိုကျွန်တော်တို့ကပြင်ဆင်ဖို့လိုအပ်တဲ့အတွက်2019ခုနှစ်မှာဆိုလို့ရှိရင်ဥပဒေအသေးထပ်ပြီးတော့ပေါ်ပေါက်လာခဲ့ပါတယ်ဒီဥပဒေကတော့ကလေးတငယ်အခွင့်အရေးဆိုင်ရာဥပဒေ The Child Right Law လို့ပြဋ္ဌာန်းထားပါတယ်ဒီဥပဒေမှာဆိုလို့ရှိရင်အသက်18နှစ်အောက်ကိုကလေးတငယ်လို့သတ်မှတ်ထားပါတယ်အဲ့တော့ဒီအသက်18နှစ်အောက်ကလေးတွေမှာဆိုလို့ရှိရင်အခွင့်အရေးတွေရှိပါတယ်ဒါကကျမတို့ကဒီကလေးတငယ်တွေဒီ CRC အဖွဲ့ဝင်ဖြစ်လာတဲ့ဆိုရယ်အဖွဲ့ဝင်ဖြစ်လာတာနဲ့အညီကလေးတငယ်အခွင့်အရေးဆိုင်ရာကုလသမဂ္ဂသဘောတူစာချုပ်မှာအခြေခံမူ၄ရပ်ပြဋ္ဌာန်းပေးထားပါတယ်ဒီအခြေခံမူတွေကတော့ကလေးတငယ်အကောင်ဆုံးအကျိုးစီးပွားကိုဖြစ်ထွန်းစေတော်မူ The Bad Industry of the Child နောက်ခွဲခြားသတ်မှတ်မှုမရှိစေတော်မူဆိုပြီးနန် Discrimination အသက်ရှင်တန်ရင်းနှင်းဖွံ့ဖြိုးတိုးတက်စေတော်မူ Survival in Development ကလေးတငယ်အထင်မြင်ယူဆချက်ကိုအလေးပေးစေတော်မူ respect to child opinion ဆိုပြီးတော့ကျမတို့က principle 4ခုရှိပါတယ်ဒီ principle 4ခုအရာကျမတို့ကကလေးတွေမှာအခွင့်အရေး4ရပ်ရှိပါတယ်ဒီအခွင့်အရေးတွေကတော့ကလေးတွေရဲ့အသက်ရှင်တန်ခွင့်အဲ survival လို့ခေါ်တဲ့အသက်ရှင်တန်ခွင့်အနောက်ဖွံ့ဖြိုးတိုးတက်ခွင့် development အဲပြီးတဲ့အခါကျတော့ကာကွယ်ဆောင်ရှောက်ခံပိုင်ခွင့် production ပါဝင်ဆောင်ရွက်ခွင့်အဲ participation ဆိုပြီးတော့အခွင့်အရေးလေးရရှိပါတယ်အဲ့တော့ဒီကလေးတွေမှာအခွင့်အရေးတွေရှိတာနဲ့အားလျော်စွာကလေးတွေကလိုက်နာရမယ့်စီမင်းစည်းကမ်းတွေလည်းရှိပါတယ်ဒါကတော့ကလေးတွေလိုက်နာရမယ့်စီမင်းစည်းကမ်းတွေကကြတော့ဘာတွေလဲဆိုလို့ရှိရင်ကျမတို့ကဒီမြန်မာနိုင်ငံမှာဥပဒေတွေကိုပြဋ္ဌာန်းထားတဲ့အတွက်ကလေးတွေကဘာတွေကိုလိုက်နာရမလဲဆိုရင်အဒီမြန်မာနိုင်ငံမှာပြဋ္ဌာန်းထားတဲ့တရားဥပဒေတွေကိုလည်းလေးစားလိုက်နာရပါမယ်ကလေးတွေကပြီးတဲ့အခါကျရင်မိဘအုပ်ထိန်းသူနဲ့ဆရာဆရာမတွေကိုလည်းလေးစားပြီးတော့အဲသူတို့ရဲ့တုံ့တင်ဆုံးမမှုတွေကိုလည်းခံယူရပါမယ်။ကျောင်းစီကံရဲရွာစီကံဘာသာရေးကျင့်ဝတ်တွေကိုလည်းလေးစားလိုက်နာရပါမယ်။နောက်ကလေးတွေကအရက်တောက်တာတွေစစ်လေတောက်တာတွေမူရစေဝါသုံးဆွဲတာတွေအဲစိတ်ကြွယူသွေးတွေသုံးဆွဲတာလောင်ကစားပြုလုပ်တာအကျဉ်းစာရိတာပြက်ပြားပွဲရအမှုကျင့်တွေကိုလည်းရှောင်ကျဉ်ပေးရပါမယ်။ပြီးတဲ့အခါကျရင်တဦးနဲ့တဦးအနိုင်ကျင့်တာတွေရန်ဖြစ်တာတွေထိခိုက်ဒဏ်ရာရစေမှုတွေကိုလည်းရှောင်ကျဉ်ရပါမယ်။ဒါကကလေးတငယ်တွေလိုက်နာဆောင်ရွက်ရမယ်။ဆောင်ရွက်ချက်တွေပါရှင်။တာဝန်၅ရပ်ရှိပါတယ်။အဲ့ဒါတွေကတော့ကျမတို့ကအဖွဲ့ဝင်နိုင်ငံတနိုင်ငံလိုက်နာဆောင်ရွက်ရမယ်တာဝန်တွေ၊ CRC နဲ့ကိုက်ညီတဲ့ပြည်တွင်းဥပဒေတွေပြဋ္ဌာန်းရမယ်။ပြီးတဲ့အခါကျရင်နိုင်ငံအစိုးရအမျိုးသားကော်မတီတွေဖွဲ့စည်းတာ CRC ပါပြဋ္ဌာန်းချက်တွေကိုအကောင်အထည်ဖော်ဆောင်ရွက်ရမယ်။စောင့်ကြည့်လေ့လာခြင်းနဲ့အကဲဖြတ်သုံးသပ်ခြင်းတွေကိုလည်းလောက်ကင်ဆောင်ရွက်ရမယ်။နိုင်ငံအစိုးရအစိုးရခန်းစာတွေကိုလည်းတင်ပြရမယ်။ဒါကတော့ကျမတို့နိုင်ငံတနိုင်ငံလိုက်နာဆောင်ရွက်ရမယ်တာဝန်ဝတ္တရား၅ရပ်ဖြစ်ပါတယ်ရှင်။ဒီတွေကကြတော့အခုဘာတွေဖြစ်နေလဲဆိုတဲ့အခါကျတော့ကျမတို့ဒီလူမှုနယ်ဦးစီးဌာနကနေပြီးတော့ရက်ဆက်ရုံမာတဲ့မိဘအုပ်ထိန်းသူရဲ့အောက်မှာရှိနေတဲ့ကလေးတငယ်တွေတောင်ရင်ဆတ်တောက်တဲ့ကလေးတငယ်တွေစိတ်ပွတ်သွန့်နေတဲ့ကလေးတငယ်တွေနောက်လူမှုနယ်ဦးစီးဌာနအခမ်းအားလျော်စွာသတ်မှတ်ပြဋ္ဌာန်းပေးထားတဲ့ကလေးတငယ်တွေဒါတွေကိုကျမတို့လူမှုနယ်ဦးစီးဌာနကနေပြီးတော့ကာကွယ်စောင့်ရှောက်မှုတွေ Child Protection အပိုင်းတွေကိုကာကွယ်စောင့်ရှောက်လုပ်ကိုင်ဆောင်ရွက်ပေးနေပါတယ်ရှင်ကလေးတငယ်ခွင့်ရင်းမြတ်ဆိုင်ရာဥပဒေအရအသက်18နှစ်အောက်ကိုကလေးတငယ်လို့သတ်မှတ်ထားတဲ့အတွက်ကြောင့်မလို့အသက်18နှစ်မပြည့်ဘဲနဲ့ချစ်လို့ကြိုက်လို့အခိုးယူပြေးကြတယ်ဆိုရင်ဒီသမီးမိန်းကလေးကမိဘအုပ်ထိန်းသူရဲ့အောက်မှာရှိနေတဲ့ကလေးဖြစ်တဲ့အတွက်ကြောင့်မလို့တရားစွဲဆိုတဲ့အခါမှာကြားလို့ရှိရင်ဒါကတငယ်မရင်းမှုလူခိုးမှုဆိုတဲ့ဟာတွေနဲ့သူတို့ကတရားစွဲဆိုခံရပါမယ်ရှင်ကလေးတွေကိုလည်းပဲမရင်းမှုမြောက်များစွာကိုလူကြီးတွေကကျူးလွန်နေတယ်ပေါ့နော်
ဒီအသက်16နှစ်25နှစ်စစ်ချောင်းနှစ်ဆိုတဲ့ကလေးအရွယ်ဒီမှာနိုင်မိုင်းဆိုင်ရာလွယ်မှာစွာပြုကျင်ခံရတဲ့တာမယားဖြစ်အကျန်းဖတ်ခြင်းခံရတဲ့အတွက်ကိုဝင်းနေရရှိသွားပြီးတော့မွေးဖွားရတာအဲတချို့ဒီကိုဝင်းနေကိုမလိုချင်တော့တဲ့အတွက်စွန့်ပစ်တာတွေဒါတွေကိုလည်းကျွန်တော်တို့လူမုံနဲ့ဦးစီးဌာနဒီစွန့်ပစ်ကလေးတွေကိုလည်းပြုစုဆောင်ရှောက်ဖို့အတွက်ကိုလည်းပဲပြုစုရေးတွေကိုပို့ဒီတ
ပို့ခြင်းဖြစ်ပါတယ်ရှင်။